ရတောတေစာယူကျူချာနယ်ကနေကြိုဆိုပါရယ်ဒီတစ်ခါအသစ်ထွက်ရှိလာတဲ့ green ချိန်မိုင်းနင်းလေးနဲ့မိတ်ဆက်ပေးခြင်းပါရယ်မိုင်းနင်းတွေကတော့ခုလုခုရတာမျိုးမဟုတ်ပဲအနာဂတ်မှာပုံမှန်ထက်တော့အဆင်ပြေစေမဲ့ငွေရှာနည်းဖြစ်လို့တန်ပေါင်းများစွာလုပ်ကင်နေပါပြီးအာတာရာကဖုံးတလုံးရှိုံနဲ့လုပ်လို့ရပါတယ်ဖရီတူးလို့ရတဲ့မိုင်းနင်းဖြစ်ခြင်းဂျီမီးတစ်ခုရှိုံနဲ့တူးလို့ရခြင်း24နာရီတစ်ခါကလေးယုံနဲ့ရခြင်းဝေါ်လက်တစ်ခါတည်းပါရှိခြင်းအကောင်ဖွင့်ရလွယ်ကူခြင်းတို့ကြောင့်လူတိုင်းလွယ်ကူစွာတူးနိုင်ပါတယ် Refractivity ပေးယုံနဲ့2000กว่าရရှိမှာဖြစ်ပြီး user ပေါင်းထွက်ထွက်ချင်း6တန်းကျော်ရှိပါပြီး free ရတော့အကောင်ဖွင့်ထားကြပါ application တောင်းရန်ဒီနေရာကလစ်လိုက်မယ်ဒီနေရာကလစ်ပါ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 ပါ user name ထည့်ပါ password ထည့်ပreference code ကိုကူးထည့်ရန်ဒါဆိုရင်ရပါပြီ description မှာ user name လေးဖော်ပြထားတယ်ဒီနေရာကလစ်ပါဒီနေရာကလစ်ပါOTP ကုတ်ကိုကြည်မေးတဲ့သွားယူထဲမယ်ဒီနေရာကလစ်ပါဒီနေရာကလစ်ပါ12000နဲ့အနည်းဆုံးပါ refer တယောက်ရရင်1000တက်ပါတယ် mining ရပါပြီကျေးဇူးတင်ပါတယ် description မှာ refer name လေးဖော်ပြထားတယ်